ကျွန်တော်တို့ရဲ့ဒီစီစဉ်လေးဆောင်ရွက်ရခြင်းဟာပြောလို့မဟုတ်ပါဘူးကြားရတာဝန်နဲ့ရောက်ရရမှာရွေဦးတော်လာရဲ့အောင်မြင်ဖို့ကျွန်တော်တို့တွေခြိတက်နေကြတယ်လို့ဤလူတွေဆိုရင်လဲပြောရွေးပြကြသည်တိဝါရွေကိုပုံအောင်အသက်ပြပါစေကြပြီးဘုံရန်သူအာနာရှင်စနစ်ကိုမြေလံပြနေကြရှင်ဖြစ်လို့တော်လံရေးကာလမှာတကြံဟာပြောကြတဲ့ကြံမဟုတ်ပါဘူးတော်လံတကြံနာပြစ်ချောင်းသိစေအပ်ပါတယ် Democracy, be the